အားလုံးမင်္ဂလာပါမြန်မာဆလီဗတ်စတန်နဲ့ပြန်လည်ကြိုဆိုပါရစေအချစ်ဆိုတာဒီနေ့အင်တာဗျူးတစ်ခုမှာသတင်းထောက်ကမေးလိုက်တယ်ဂျက်မားကရုပ်ဆိုတယ်နော်ဘာလို့သူ့ကိုရွေးလိုက်တာလဲသူမအောင်မြင်ခင်ចောင်းဆရာဘွားတွေကသူ့ကိုရွေးချယ်ခဲ့တယ်ဆိုတော့ငွေကြီးចောင်းတော့မဖြစ်နိုင်ဘူးဘာကြောင့်လဲကျွန်တော်တို့သိပြစီသူမရိုးရိုးလေးပဲဖြေလိုက်တယ်ဂျက်မားကရုပ်ဆိုပါတယ်ဒါပေမဲ့အလို့ကြိုးစားတယ်လို့ရည်ကန်ရည်ရှိတယ်အောင်မြင်ဖို့အတွက်အများကြိုးစားနေတာဘဝအမှန်ကချက်တစ်ခုရှိတယ်အဲ့ဒီဘွားကိုကျမပုံဖော်ပေးချင်လို့ပါတဲ့အခုခက်မှာလူငယ်တွေအချစ်ဆိုတာကြီးကိုအထင်မြင်လွဲလာကြတယ်တပတ်ကို၃ချိန်လောက်ရုပ်ရှင်ကြည့်ဟိုဆိုင်သွားစားဒီဆိုင်သွားစားတာကိုကြွေးနိုင်မှအချစ်လို့ထင်လာကြတယ်အယုတ်လေးဝယ်ပေးဟိုဟာဝယ်ပေးနိုင်မှအချစ်လို့ထင်လာကြတယ်လူအများကြမှာအနားနွေပေးဖက်ပြနေမှအချစ်လို့ထင်လာကြတယ်ဆက်စ်ကိုပြောစရာအဖြစ်သတ်မှတ်လာကြတယ်သူတို့စီမှာအနာဂတ်ကိုမတွေးတော့တဘဝစားတဲ့တခဏတာကြားမှာပျော်မြူလာကြတယ်အယီချင်းတဲ့ယုတ်ကြီးကိုဦးစားပေးလာကြတယ်တကယ်တော့အချစ်ဆိုတာမိသားစုတစ်ခုလိုပါပဲဒုက္ခနဲ့ဒုက္ခနဲ့ရည်နဲ့ရည်တန်းအကိုဘက်ကအမျက်ရည်တီရှိနေပေးတတ်ကြတဲ့သူတွေပါအောင်မြင်တဲ့ယောက်ျားတွေရဲ့နောက်မှာထက်မြက်တဲ့မိန်းမတွေရှိတယ်ထက်မြက်တဲ့မိန်းမတွေဘေးမှာလည်းအောင်မြင်တဲ့ယောက်ျားတွေရှိတတ်တယ်ဘဝအာမခံချက်ဆိုတာကိုယ်တိုင်ဖန်တီးရတဲ့အရာပါဘယ်အာမခံကုမ္ပဏီကမှခုံဖနက်တရံကိုဒေါ်လာတန်းချီမပေးနိုင်သလိုထီမထိုးဘက်ထီပေါက်ခြင်းအပင်မဆိုင်ဘက်အသီးစားခြင်းပါမီမဖြစ်ပဲအောင်မြင်တဲ့ယောက်ျားတွေကိုမမျှော်လင့်ပါနဲ့ ready made တွေကဘယ်အရာမှမကောင်းပါဘူးဘဝမှာဟင်းကောင်းကောင်းစားယုံအလှပြင်ယုံတက်တက်လူဖြစ်လာတဲ့တာမမိမတွေဟာအောင်မြင်ပြီးသားယောက်ျားတွေကိုရှာပြီးသူတို့ဘဝကိုတိဆောက်ချင်ကြတယ်ထက်မြက်တဲ့မိမတွေကတော့သူတို့တကယ်ချစ်တဲ့သူနဲ့သာဘဝကိုရုန်းကန်လှုပ်ရှားဖေးမှကူညီရင်းအောင်မြင်တဲ့ယောက်ျားတွေရဲ့အရေးပါတဲ့မိမတွေဖြစ်ချင်ကြတယ်ငွေတစ်ထောင်ကိုတစ်တောင်းဖြစ်အောင်ဘယ်လိုလုပ်ပေးရမလဲစဉ်းစားမယ့်အစားဘယ်လိုဖြိုးရမလဲစဉ်းစားနေလိုက်လဲတွဲဖို့ရှိရင်ခုကလေးကလည်းတွဲဖြိုးလိုက်ပါတင်ပေါ်ရဲ့ပါရမီပြည့်ဖက်ဘရောမှဖြစ်လာမှာမဟုတ်လို့ပါပဲကျွန်တော်ကိုယ်တိုင်အဲ့လိုမိန်းကလေးမျိုးရှာမလို့တိမိန်းကလေးပေါင်းများများစွာရှိပေမဲ့ပါရမီပြည့်ဖက်ကတော့ရှာပါလွန်လာပါတယ်ကိုယ်အတွက်ပါရမီပြည့်ဖက်ကိုထိုင်ဆောင်ရုံကလွယ်ပြီးဘာမှမတတ်နိုင်သေးပါဘူးလို့ဆောင်းပါရှင်ကရေးသားထားပါတယ်အားလုံးကိုကျေးဇူးတင်ပါတယ်